အားလုံးပဲမင်္ဂလာပါအခုပြပြီးမှာကောင်းဝင်ခါဆက်ကောင်းဝင်ပတ္တန်ကိုပြပေးမယ်ပထမဆုံးစဆွဲမယ်ဆိုရင်နောက်ချမ်းပတ္တန်နေစပြီးတော့ဆွဲပေးပါမယ်အဲ့တော့စဆဆုံးဆွဲမယ်ဆိုရင်ကုံမခါကိုဆွဲပေးမယ်ကုံမခါကို16လက်မအစာတင်ပေးမယ်ပခုံးမြင့်ကို9လက်မအောက်ကို3.6လက်ပင်းမတီ3လက်မ1ခွဲ2ခွဲနဲ့ဆက်ပေးထားမယ်3လက်မနဲ့ဆက်ပေးမယ်6စိမ့်နဲ့ဆက်ပေးမယ်ကုံမခါကိုတဝက်ဝက်မယ်တဝက်ကနေပြီးတော့မှရှင်ကိုအဆက်ချမယ်မြင်မတတဲထောင်းမယ်6စိမ့်ကနေချိုင်းမြင်ဆွဲမယ်ချိုင်းကို3ပုံပုံပေးမယ်အောက်ဆုံးမှတ်ကနေပြီးတော့ရှင်မြင်ဆွဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆွဲပေးမယ်ပခုံး6စိမ့်ကနေပြီးတော့မြင်မတတဲထောင်းမယ်နောက်ရင်ကျဲကို9လက်မ10လက်မ10လက်မနောက်ရင်ကျဲနဲ့ရှင်မြင်တဲ့ကိုပိတ်ကွေးနဲ့ဆက်ပေးမယ်ခါနေရကနေပြီးတော့ခါဖြစ်ကိုလက်မဆက်ပေးမယ်ရှင်နဲ့ခါနဲ့ကိုဆက်ပေးမယ်ရှင်ကောင်ရှင်မြင်မှာမှတ်မယ်အောက်ကိုတလက်မဆင်မယ်သူတလက်မဆင်တဲ့နေရာကနေမြင်ဖြောင်းဆက်ပေးမယ်ခါနေရကနေဘယ်လေးစိတ်ညာလေးစိတ်ဒါဆိုရင် B1 နောက်ချမ်းရပါမယ်အဲ့တော့နောက်ချမ်းတဲ့ပုံစံတူတစ်ခုပေါ်မှာရှေ့ချမ်းပြောင်းမယ်ပခွန်ကနေပြီးတော့လေးစိတ်ဆင်မယ်ရှေ့ရင်ကျဲကိုလေးစိတ်ဝင်ပေးမယ်ရှေ့ချမ်းချိုင်းကိုဝိုင်ပေးမယ်လက်ပင်မောက်ဒီ6လက်မဆောင်ပေးမယ်ပေကွေးနဲ့ဝိုင်ပေးမယ်ရင်ကွာမှတ်မယ်ရှင်ထိတ်ချမယ်သူ့ရင်ထိတ်ကနေပြီးတော့မှမြင်ဖြောင်းဆဲပေးထားမယ်ခါနေရကနေပြီးတော့ဖဲလေးစိတ်ညာလေးစိတ်သွားပေးထားမယ်ပြီးရင်ပခုံးတဝက်နဲ့ထောင်းနေကိုဆက်ပေးထားမယ်ဒါဆိုရှေ့ချမ်းကနှစ်ပိုင်းထွက်ပါမယ်အပိုင်းဒီအပိုင်းနဲ့အဲ့တော့အဲ့ရှေ့ချမ်းနှစ်ပိုင်းကိုညှက်ချမယ်အဲ့တော့အပိုင်းကဒီလိုနှစ်ပိုင်းထွက်သွားမယ်အပိုင်းတီအပိုင်းနီအဲ့တော့ရှေ့ကျန်ရပြီဆိုရှင်အောက်ပိုင်းလေးကိုဆက်သွားပေးထားမယ်အဲ့တော့အောက်ပိုင်းသွားတဲ့ခါကျရင်အောက်ပိုင်းအရှိလေးကိုလိုချင်တဲ့လောက်သွားပေးထားမယ်ပြီးရင်ခါဖြေကိုဘယ်လောက်သွားပေးမလဲဆိုတော့ကိုလမသွားပေးထားမယ်တင့်မြင့်ကိုလမဆင်ပေးမယ်တင့်ဖြေကိုဘယ်လောက်သွားမလဲဆိုတော့ဆယ်လက်မသွားပေးထားမယ်အဲ့ဒါပြီးပြီဆိုရင်ခါဖြေနဲ့တင့်ဖြေနဲ့ကိုဆက်ပြီးတော့အရှိတိုင်းပဲကာပေးထားမယ်အပေါ်ကို3လက်မတက်ပေးမယ်အဲ့တော့3လက်မတက်ပြီးပြီဆိုရှင်သူကဒီမှာပါလို့မလဲဆိုတော့ပေကွေးနဲ့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပေကွေးနဲ့ဝိုက်လိုက်မယ်အဲ့ဒါပြီးပြီဆိုမှသူကတွန်းစာလေးလိုချင်တာဖြစ်တဲ့အတွက်အမလို့ကဒီ3လက်မတက်တဲ့နေရာနဲ့မှအပေါ်မြင်ဖြောင်းဆွဲပလိုက်ပြီးဒီမှာလာပြီးတော့ဆက်ပလိုက်အဲ့ပူတဲ့စာလေးကတွန်းစာလို့ရမယ်အဲ့တော့ B2 နဲ့ဒီပတန်မဲ့ရှစ်ချံအပိုင်း3ရလဲဒီပတန်မဲ့အောက်ပိုင်းရဟုတ်ပြီနော်အဲ့တော့အောက်ပိုင်းရပြီဆိုရှင်လက်ပတန်လေးကိုဆက်သွားပေးမယ်အဲ့တော့လက်ရှည်ကိုသွားမယ်ဆိုရင်အမလို့က30ခွဲလောက်အစာသွင်းပေးထားမယ်။အင်ကြီးကိုတဲ့ချိုင်းကို10လက်မအစာသွင်းပေးထားမယ်။လက်ဖောင်းဖြစ်တဲ့အတွက်10လက်မပုံသေးဝင်ပေးထားမယ်။ပြီးရင်ချိုင်းနဲ့ချိုင်းဝါနဲ့ကိုဆက်ပေးမယ်။၄ပုံပုံပေးမယ်။10လက်မဝင်မယ်။ပြီးရင်10လက်မထွက်ပေးမယ်။လဝကို6လက်မအစာသွင်းပေးမယ်။လဝနဲ့ချိုင်းဝါနဲ့ကိုဆက်ပေးမယ်။ပြီးရင်သူ့ရဲ့ပေကွေးလေးကိုဝိုက်ပေးမယ်။ဝါပီပီဆိုရင်အရှိကိုထပ်စာနီနဲ့၃ခွဲလောက်ပို့ပေးထားမယ်။၃ခွဲကနေပြီးတော့မှမြင်ဖြောင်းတက်တက်ဆွဲထုတ်ပေးထားမယ်။သူ့ရဲ့ဒီအဝိုက်လေးတိုင်းမယ်ဒီဘက်ကိုလည်းဝိုက်ချပေးထားမယ်။ဒီပိုင်းမယ်နော်ဒီချိုင်းဝိုက်လေးတိုင်းမယ်ဝိုက်ချပေးမှာပြီးပြီဆိုတော့မှအဲဝိုက်လိုက်တဲ့အရာနဲ့ဒီဘက်ကလဝနဲ့ကိုလာဆက်လိုက်အောင်မယ်။ဒါစင်တာကလက်ပေါင်းနော်။စပယ်ဘူးလက်ပေါင်းလေးလည်းခေါ်တယ်။အဲ့တော့အဲ့လက်ပေါင်းလေးကိုညှက်ချလိုက်အောင်မယ်။အဲ့တော့လက်ဖောင်းကဒီတိုင်းထွက်ပါမယ်ဟုတ်ပြီနော်အဲ့တော့အခုမှဆက်ပြတဲ့အင်ဂျီခေါင်းဝင်ပတန်လေးကဒီပုံစံလေးပါ